ဗုဒ္ဓတရားရာမျိုးအနေနဲ့ကတော့အဓိကကတော့ပျော်သွားစေချင်တာပဲပေါ့နော်အဓိကကိုယ်လည်းပျော်တယ်ကိုယ်လည်းရှည်နေရတယ်ပြန်ကြည့်လို့ရှိရင်ပေါ့နော်ဒီဥရိုက်တို့မမခိုင်လေးတို့ဆိုလို့ရှိရင်လည်းအဲ့လိုမျိုးပေါ့နော်ဟဲ့ယတနာမိုင်းဘာဖြစ်တယ်နေအဆိုးတော့နေသိရမှာပဲဘာဖြစ်တယ်ကြောက်တယ်အဲ့လိုပြောတာအရန်ချစ်ဖို့ကောင်းတယ်အဲ့လိုမျိုးကြတော့ကိုယ်လည်းဘာဖြစ်ဖြစ်ပျော်တယ်အဲရည်လဲရည်ကျင်တယ်နောက်ပြီးတော့အဆိုးတော့အချင်းချင်းသိသွားရင်အမစကြပြီတော့ပဲဒီလူကိုသိပြီသိပြီဆိုတော့မသိသေးလို့ရှင်တော့လေဟိုကိုရီးယားလေကိုရီးလေးယောက်ကကြောင်အန်အန်ကြီးဖြစ်နေတယ်ဘယ်လိုလဲဆိုတော့ဟာမသိသေးတော့ဘယ်သူလဲအဲဘယ်သူလဲအဲ့လိုမျိုးပေါ့နော်သိသွားပြီဆိုလို့ရှင်တော့သူ့ရဲ့ဟိုပါပေါ့နော်အဲ့လိုမျိုးဖော်ရမယ့်အကွက်လေးရှိရင်နှိပ်ရမယ့်အကွက်ကလေးရှိရင်ဟာသလေးလေအဲ့လိုမျိုးသူအဲ့လိုမျိုးအာအတူတူပေါ့နော်ဟိုဘယ်လိုပြောရမလဲတခုဆိုကိုရန်ခင်တဲ့လူဆိုလို့ရှင်ဘယ်တော့ကလေးဘယ်နေရာမှာလေးဘယ်လိုဖြစ်သွားတာလေးအဲ့လိုမျိုးပေါ့နော်စနောက်ကြပါပေါ်ပြီးတော့ဟိုတမင်တကာပေါ့နော်အဲ့စနေရတာဟိုကအဲ့လိုမျိုးပျော်ဖို့ကောင်းပါတယ်ဟုတ်ဘယ်လိုခံစားရလဲဆိုရည်ချင်တာပေါ့အစိတ်ထဲကနေကွီကွီဟုတ်တယ်လေအစိုးရချင်းချင်းဒီအတန်နေမသိဘူးလားဆိုတော့လေချက်ချင်းချောင်းမသိဘူးပေါ့ချက်ချင်းမသိဘူးအဲ့နဲ့မမခိုင်လေးကိုလည်းအဲ့လိုပဲအဲ့လိုမျိုးတခုခုပေါ့နော်အဲ့လိုမျိုးမင်းသားတွေပါပဲမမခိုင်လေးအဲ့ဒါမမမသိဘူးလားအဲ့အဲ့လိုမျိုးအချင်းချင်းပြောနေကြအရန်ပြောဖို့ကောင်းတယ်အဓိကကတော့ဒါကတော့မမခိုင်လေးတို့ကိုတို့တွေကပျော်စင်ဟိုလည်းပြောချင်စောနဲ့ဖြစ်သွားတာဒါအမှတ်ကအပြင်မှာဆိုလို့ရှိရင်လည်းအဲ့လိုပဲစနောက်နေကြတာဟဲ့ yes no ဘာဖြစ်တယ်ညာဖြစ်တယ်စနောက်နေကြတာဆိုတော့ဘာမှမဖြစ်ဘူးပျော်ပျော်ပပပဲပေါ့